Hello, okay. Creative Coder Online course ka ni pyan chu lai par de. Okay, chuno di ni Laravel ne patat pi lo track le tuk pyo ba pi ba me. Laravel a che kan shi da de tu bu du mu so chi lo ya no. Laravel ne patat pi ba chang pyo ba pi ma le so lo chuno re di Laravel project the ma ko ban function tuk yue pi lo cha ye ne ya ne kho thong ya ma lo ma phit par de. A ra ho ba lo kho le so helper function ye ye lo kho par de. Ho pi no. A di helper function le ye ye ni chuno pyo ba pi me. A ra ho pyo ba wu twa chuno ba wu da so Laravel a project tuk chuno download so da de. Pyo ta kha VS Code chuno phwin na de. ပြီးတော့တစ်ခါကျွန်တော်အဲ့ဒါကို run လာတယ်ဟုတ်ပြီနော် The default parallel fashion in the general code on my way. The default parallel fashion and follow with that is a welcome of later PHP to a final Piavi Dava. Ayalu, pay that general welcome of later PHP Mapiao, general Palos and other item at your redemption. Power redemption, so generally a kuna help our fashion engine of copy redemption. Okay, page you know my save log, you know, to send you on, you know, to my refresh low relation, Babiana Gime. My name is Ham, do you air up yard? Hope not, that's about what Java, but I don't know the generality. My name fire, help our fashion machida, define machida, Laravel Blue Dima. A dali of Dion, low people do it, Blue Lam, the general composer, is a final toilet. Okay, define a yard, I was a general Balogam, so to my auto load. ဒီออโตโลนเนี่ยပတ်သက်တဲ့ဟာတွေဝင်ရမယ်အဲ့ဒီออโตโลนเนี่ยစာရင်လောက်ဆောင်ချက်တွေအဲ့လိုကြောင့်ဒီကဏ္ဍတွေဝင်ပြီးဒီထဲမှာကျွန်တော်အဲ့ဖိုင်လမ်းကြောင်းလေးကိုထည့်ပေးရမယ်โอเคဖိုင်လမ်းကြောင်းလေးကိုအပ်ဖို့အတွက်ဖိုင်ဆိုတဲ့ဒီ json form ကိုတော့ပြီးအဲ့ထဲမှာမှာကျွန်တော်ဘာကိုလမ်းပြီးတောင်းရမလဲဆိုတော့ကျွန်တော်ရဲ့ ဘာကြောင့်မရလဲဆိုတော့ဒီ composer တော့ json file ကိုချိန်လိုက်ပြီမဲ့ Laravel automatic မသိပါဘူးဒီ file ကိုအဲကျွန်တော်အပ်လိုက်မယ်အဲ့တော့ဒါကိုသိပါအောင်ဘာလုပ်ပေးရမလဲဆိုတော့ဒီ composer တော့json file မှာအဲ့ဒီကုတ်ရောက်လာပြီဆိုတော့နောက်တစ်ခါထပ်ကျွန်တော်တို့ဒီ composer ကိုကျွန်တော် file ထည့်လိုက်ပြီဆိုတဲ့အကြောင်းကိုကျွန်တော်ဒီ command line နဲ့တစ်ဆင့်သွားပြီး run ပေးရပါမယ်အဲ့တော့မှဒါဒီကုတ်လေးကိုကျွန်တော်အသစ်တိုးလိုက်တဲ့
mai be file ထည့် ပြီး မှာ ဆို ကျွန်တော် app ထဲက helpers.php ဆိုတဲ့ file ကို ကျွန်တော် computer ထဲ မှာ တစ်ခါ ထည့်လိုက်ပြီ အဲ့ဒါ ကြောင့် ကျွန်တော် အခု အချိန် မှာ အခု ငါ ကျွန်တော် တုံးခဲ့တဲ့ web.php က ကျွန်တော် ဒီ တုံးခဲ့တဲ့ helper function က ကျွန်တော် ကြိုက်ရတဲ့ နေရာ တုံးလို့ ရပါ ပြီ မင်းရော ကျွန်တော် တွားပြီး တော့ ဒီ မှာ refresh လုပ်ပြီး စမ်းကြည့် မှာ ကျွန်တော် ထည့် ခဲ့ line menu ဆိုတာ လေးက ပေါ်နေ ပါလိမ့် မယ် okay အဲ့တော့ ဒီနေ့ trick လေးက ဒါ တိုး ပါတယ် chain လည်း ဘာမှ မကြပါ ဘူး ဟုတ် ပြီ နော် ဒါပေမဲ့ ဒါ အရန် အသုံး ပုံ ပါလိမ့် မယ် မိတ်ဆို ဒီ မိတ်ဆို ရဲ့ project ထဲ မှာ တုံးမဲ့ helper function အကုန်လုံး ကို ဒီ မှာ ရေး လို့ ရပါ ပြီ အခု မှ ကျွန်တော် နောက် ထပ် တစ်ခု လောက် ကျွန်တော် ထပ် စမ်းကြည့် အောင် function တစ်ခု ရေး မယ် okay အဲ့မှာ ကျွန်တော် h လို့ ပေးလာမယ် ပြီးရင် ဒီ မှာ h လို့ ပေးမယ် ပြီးရင် ကျွန်တော် ဒီ ထဲ မှာ ဘာ လုပ် မလဲ ဆို return တစ်ခု ပြန် လာမယ် ဒီ return ကျွန်တော် ရဲ့ attack ကို return ပြန် ပေးလာမယ် ကျွန်တော် 19 လို့ ကျွန်တော် ပေးလိုက်မယ် okay ပြီးရင် ဒီ မှာ save လုပ် ဒါဆို ကျွန်တော် တို့ အခု ချိန် မှာ ဒီ helper function က နောက် တစ်ခု ထပ် ကျင်ရ လိုက် ပါ ပြီ ကျွန်တော် ထပ်ပြီး မယုံ လို့ ရှင် web.php မှာ ထပ် ပြီး သွား စမ်း ကြည့် ကြပါ okay ဒီ မှာ ကျွန်တော် helper function နေရာ မှာ ကျွန်တော် ရေး ပြီး ဖြစ် တဲ့ အကြောင်း ကျွန်တော် copy သုံး လို့ ရ ပြီ ဒီ မှာ ကျွန်တော် ဘာ လုပ် မလဲ ဆို တော့ dot ဆိုပြီး တစ် ခု လောက် ချလိုက် space ချလိုက် မယ် space ချပြီး ကျွန်တော် အခုနက် ကျင်ရ ခဲ့တဲ့ my h ဆိုတဲ့ ဟာ ကို ကျွန်တော် လှမ်း ခေါ် မယ် my h ဆိုတဲ့ function ကျွန်တော် လှမ်း ခေါ် မယ် okay အဲ့တော့ ဒီ my h နာမည် ပေး တာ မှန် လား မသိဘူး h ပဲ ပေး တာ နော် sorry my h မဟုတ် ကျွန်တော် h ပဲ ပေး တာ ပါ အဲ့တော့ h ပဲ ခေါ် မှာ နော် နာမည် ပေးရ time ခေါ်ရမှာ okay ဒါဆို ရ ပါ ပြီ ကျွန်တော် မင်းတို့ သွားစမ်း ကြည့် ပါ refresh လုပ် လိုက် ရှင်ရယ် ဒီ မှာ time minus 14 ဆို ပြီး ပေါ်လာ ပြီ ကျွန်တော် တို့ define ထဲ မှာ ကြိုက် တဲ့ temperature နဲ့ function နဲ့ အကုန် ရေး လို့ ရ ပါ ပြီ အဲ့ function အကုန် လုံး က ကျွန်တော် ရဲ့ Laravel project ထဲ မှာ ကြိုက် ရတဲ့ နေရာ နဲ့ ခေါ် သုံး လို့ ရ ပါ လိမ့် မယ် okay အဲ့တော့ အားလုံး ကျေးဇူး တင် ပါ တယ် ဟုတ် ပြီ နော် ကျွန်တော် ဒီ trick လေး ကတော့ ဒီနေ့ အတွက် တင်ပေးတဲ့ trick လေး ဖြစ်ပါတယ် မိတ်ဆွေတို့ အကျိုးရှိရဆိုရင် ကျွန်တော် ရဲ့ page လေးကို like လုပ်ထားဖို့ အတွက် ကျွန်တော် တောင်းဆိုချင်ပါတယ် okay အားလုံး ကျေးဇူး တင်ပါ တယ် ခင်ဗျာ